ဆာလံချံခန်းကြီး29အငယ်1မှ6အိုထာဝရဖျားတရားသောဘက်မှနေ၍အကျွန်ုပ်အော်ဟစ်ချင်းကိုမှတ်တော်မူပါမလှည့်စားတတ်သောနှုတ်နှင့်ဆူတောင်းသောပထနာစကားကိုနားထောင်တော်မူပါကိုရိုတိုင်းကျွန်ုပ်ကိုစီရင်၍ဖြောင့်မတ်သောအရာကိုထောက်ရှုတော်မူပါအကျွန်ုပ်နှလုံးကိုစစ်ဆေးတော်မူပါညာခာကျွန်ုပ်ကိုအကြည့်ရှုကြွလာတော်မူပါအကျွန်ုပ်ကိုစစ်ကြောသောအခါအပေအပြစ်ကိုမျှတွေ့တော်မူရာအကျွန်ုပ်အကျဉ်စီသည်အကျွန်ုပ်စကားနှင့်မချမ်းမနာပါလူပြုတ်တတ်သောအမှုများမှဖြစ်စည်းတတ်သောသူ၏လမ်းတို့ကိုနှုတ်ကပတ်တော်အားဖြင့်အကျွန်ုပ်ရှောင်ပါပြီလန်ခီတော်၌အကျွန်ုပ်သွားစဉ်တွင်ခြေမချောစေခြင်းဟံထောက်မတော်မူပါ။အိုဖျားသခင်ကိုတော်သည်နားထောင်တော်မူတတ်သောကြောင့်အကျွန်ုပ်သည်တောင်းလျှောက်ပါ၏။နားတော်ကိုလှည့်၍အကျွန်ုပ်စကားကိုနာယူတော်မူပါ။အငယ်ခုနှစ်မှ7ကိုတော်ကိုခိုးလုံသောသူတို့ကိုတပုံတို့လက်မှလေယာလက်တော်အားဖြင့်ကယ်နှုတ်တော်မူသောဖျားထူးဆန်းသောမေတ္တာကျေးဇူးတော်ကိုပြတော်မူပါအကျွန်ုပ်ကိုညှင်းဆဲသောလူဆိုးသည်ဟုသောအကျွန်ုပ်ကိုဝိုင်း၍သတ်လိုသောယံသူတို့လက်မှအကျွန်ုပ်ကိုလွတ်စေခြင်းဟံမျက်ဆံကဲ့သို့အကျွန်ုပ်ကိုစောင့်မတော်မူပါအတောင်တော်အရေးထဲမှဖုံးအုပ်တော်မူပါသူတို့သည်မိမိတို့စူဝါခြင်းကိုကူးစား၍ထောင်လွှားစော်ကားစွာပြောဆိုကြပါ၏အကျွန်ုပ်တို့သွားသောလမ်းကိုယခုဝိုင်းမိကြပါပြီအကျွန်ုပ်တို့ကိုမြေပေါ်မှလှဲခြင်းငါမျက်စိနှင့်ရွယ်ကြပါ၏အငယ်ဆက်နှင့်မှ15ဖမ်းမိသောအကောင်ကိုစားခြင်းအာချီသောခြင်းတိကဲ့သို့၎င်းစိတ်ကိုရာအရ၌ချောင်း၍နေသောခြင်းတိပြုကဲ့သို့၎င်းဖြစ်ကြပါ၏။အိုထာဝရဖျားထတော်မူပါသူတို့ကိုစီးတား၍လဲချတော်မူပါမတရားသောသူတို့လက်မှအကျွန်ုပ်အသက်ကိုဓာတော်ဖြင့်ကယ်လွတ်တော်မူပါအိုထာဝရဖျားလောကီသားဖြစ်သောထိုလူတို့လက်မှအကျွန်ုပ်အသက်ကိုလက်တော်ဖြင့်ကယ်လွတ်တော်မူပါထိုသူတို့သည်ယခုဘဝမှမိမိတို့အဖို့ကိုခံရကြပါ၏သူတို့အလိုကိုဗန္နာတော်နှင့်ပြည့်စုံစေတော်မူ၏သူတို့သားသမီးတို့သည်လည်းကြွယ်ဝ၍မြင်းမြစ်စသည်တို့၌မိမိတို့ဥစ္စာကိုချန်ထားကြပါ၏အကျွန်ုပ်မူကားဖြောင့်မတ်၍မျက်နာတော်ကိုဖူးမြင်ရပါလိမ့်မည်လို့သောအခါပုံတရံတော်အားဖြင့်အကျွန်ုပ်အလိုပြည့်စုံရပါလိမ့်မည်